မြန်မာနိုင်ငံမှာလူမျိုးတုံးတပ်ဖြတ်မှုတွေရှိနေတယ်ဆိုတော့ဆွဆွဲချက်ကိုမြန်မာနိုင်ငံနဲ့အဆက်အဆက်မရှိတဲ့ဂမ်ဘီယာနိုင်ငံက ICJ နိုင်ငံတကာတရားရုံးမှာဆွဲချက်တင်လျှောက်ထားခဲ့ပါတယ်။မြန်မာဘက်ကဒီဆွဆွဲချက်ကိုညှင်းပယ်ခဲ့ပြီးဒီအမှုကိုပယ်ဖြတ်ပေးဖို့တရားရုံးကိုတောင်းဆိုခဲ့ပါတယ်။တရားရုံးဘက်ကလည်းအမြန်ဆုံးဆုံးဖြတ်ချက်ချနိုင်အောင်လုပ်မယ်လို့ပြောထားပါတယ်။ဒီအမှုမှာအရေးကြီးဆုံးအချက်တစ်ခုကဂမ်ဘီယာဘက်ကတောင်းဆိုထားတဲ့ Provisional Measure ဆိုတဲ့အချက်ပါ။ဒီ provisional measure ဆိုတဲ့ဝေါ်ဟာရကိုမြန်မာလိုအမျိုးမျိုးဘာသာပြန်နေကြပြီမဲ့ဆိုလိုတဲ့သဘောကတော့ကျူးလွန်မှုတွေဆက်မဖြစ်အောင်ကြားပြတ်တားဆီးပေးတဲ့တရားရုံးရဲ့အမိန့်ဖြစ်ပါတယ်။ genocide အမှုကိုစစ်ဆေးစီရင်ဆုံးဖြတ်မယ်ဆိုလို့ရှင်ကာလကများစွာကြာရှည်ဦးမှာဖြစ်တယ်။အခြေအနေတွေစုဆောင်းအောင်မှာဖြစ်တယ်။အမှုတစ်ခုကိုစစ်ဆေးဆုံးဖြတ်လို့မပြီးခင်မှာကြားပြတ်စီမံဆောင်ရွက်ပြီးနိုင်ဖို့အတွက်provisional measure ဆိုပြီးတော့ဂမ်ဘီယာနိုင်ငံကနေတောင်းဆိုတာဖြစ်တယ်ဂမ်ဘီယာနံပါတ်1ဆွဆွဲတာမြန်မာ genocide convention article 2နဲ့3ကိုချိုးဖောက်တယ်ဆိုပြီးတော့ဆွဆွဲတာလူမျိုးသုံးတပ်ဖြတ်မှုကျူးလွန်တယ်ဆွဆွဲတာဒါပေမဲ့သူ့ဘက်မှာတက်တဲ့အခိုင်အလုံမရှိတော့သူကဒီ genocide convention မဟုတ်ဘဲနဲ့ ICJ statute ပေါ့ ICJ ရဲ့ဥပဒေနဲ့rules of court ဆိုတဲ့ ICJ လုတ်ထုံလုံနည်းအရာဒီယာယီကြဖြတ်အနေနဲ့ genocide တွေနောက်ထပ်မဖြစ်ဖို့ဖြစ်နိုင်ခြေရှိတဲ့ဟာတွေကာကွယ်ဖို့ဆိုပြီးတော့တွားလုပ်တာဒီ professional measure ဆိုတာ ICJ လုတ်ထုံလုံနည်းနဲ့ ICJ ရဲ့ဒီနည်းဥပဒေတွေနဲ့ဆိုင်တဲ့ကိစ္စ ICJ မှာ genocide crime နဲ့ပတ်သက်ပြီးတော့သူ့မှာလုတ်ပိုင်ခွင့်ရှိတယ်ဒါကတော့ ICJ အမှုကိုစောင့်ကြည့်လေ့လာနေတဲ့ဥပဒေသမား2ဦးကရှင်းပြခဲ့တာဖြစ်ပါတယ်။ဒီအမှုမှာလူတော်တော်များများနားမလည်နိုင်ပဲဖြစ်နေတဲ့နောက်ထပ်အချက်တစ်ခုရှိပါသေးတယ်။အဲ့ဒါကတော့မြန်မာနိုင်ငံနဲ့ဘလို့မှအဆက်ဆက်မရှိတဲ့အာဖရိကနိုင်ငံတခုကလှမ်းပြီးတရားစွဲတဲ့ကိစ္စပါ။ဂမ်ဘီယာနိုင်ငံကတရားစွဲနိုင်တဲ့နိုင်ငံတစ်နိုင်ငံဖြစ်သလားပေါ့နော်။ကျွန်တော်တို့နိုင်ငံတကာဥပဒေအရဆိုလို့ရှိရင်အငင်းပွားတဲ့2နိုင်ငံပေါ်ပေါက်လာမှသာနိုင်ငံတကာတရားရုံးကနေဝင်ပြီးတော့ကြားဝင်ဆောင်ရွက်ပေးတဲ့ကိစ္စမျိုးဖြစ်တယ်။အခုကဘင်္ဂလားဒေ့ရှ်အစိုးရကိုယ်တိုင်ကတရားစွဲဆိုထားတဲ့ကိစ္စရမဟုတ်ဘဲနဲ့ဂမ်ဘီယာကနေဝင်ပြီးတော့တရားစွဲဆိုတဲ့ကိစ္စရကစီရင်ပိုင်ခွင့်အာဏာထဲမှာအကျုံးဝင်သလားမဝင်ဘူးလားဒါကကျွန်တော်တို့ဥပဒေကြောင်းအရစဉ်းစားစီရင်ဆုံးဖြတ်မယ်ပထမအချက်ဖြစ်တယ်။နောက်တစ်ချက်ကအဲ့ဒီလိုမျိုးဒီကြားပြစီမံဆောင်ရွက်ဖို့အတွက်ကိုတောင်းဆိုလိုက်တာကိုနိုင်ငံတကာတရားရုံးကချပေးလိုက်မယ်ဆိုရင်နိုင်ငံတကာတရားရုံးရဲ့တမရှိမှုကိုတော်တော်များများကမေခွန်းထုတ်လာစရာဖြစ်လာမယ်။ဘာဖြစ်လို့လဲဆိုတော့လူမျိုးတုံးတက်ပြမှုရှိတယ်မရှိဘူးဆိုတာတော့မှစဉ်းစားဆုံးဖြတ်နိုင်ခြင်းမရှိသေးတဲ့အချိန်မှာဒီလိုမျိုးကြားပြစီမံဆောင်ရွက်မှုမျိုးလုပ်တာကတင့်တော်တယ်မတင့်တော်ဘူးဆိုတာကိုနိုင်ငံတကာတရားရုံးကတရားသူကြီးတွေကချင်းချင်းပြီးတော့မှပဲဆုံးဖြတ်လိုက်မယ်လို့ကျွန်တော်တို့ကတော့ထင်မြင်ယူဆပါတယ်။နိုင်ငံတော်တိုင်းပြည်ခေါ်ပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တရားရုံးကိုရှောက်ထားတဲ့အထက်ကအချက်တစ်ခုဟာဒီအမှုရဲ့အဖြေကိုတမျိုးတစ်ပုံပြောင်းသွားနိုင်တယ်လို့ဒေါက်တာအန်ဒရူးကထောက်ပြပါတယ်။နိုင်ငံတော်အတိုင်ပင်ခံကနောက်ဆုံးသူရဲ့ရှောက်လဲချက်ထဲမှာပြောတော့တာဒီ Genocide Convention Article 2, 3, 4, 5 and 6အဲ့ဒါကိုပယ်ဖြတ်ပေးဖို့သူကပြောတယ်ဒါပေမဲ့တစ်ချိန်တည်းမှာဒီ provisional measure ပေါ့ genocide convention နဲ့မဆိုင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ alternative ဆိုတဲ့စကားလုံးသုံးသွားတယ်။အဲ့ဒါအခုထိလည်းကျွန်တော်လည်းနားမလည်ဘူး။ဘာကြောင့်ဒီစကားလုံးသုံးတယ်ဆိုတာကျွန်တော်လည်းမသိဘူး။အခုကဘာဆက်ဖြစ်လာမလဲဆိုတော့ဒီ alternative ဆိုတဲ့စကားလုံးနောက်ွယ်ကနေဒီ ICJ ရတရားတကြီးတွေကလည်းဒီ genocide convention article 2 and 3မဟုတ်တဲ့ကမ်ဘီယာဘက်ကတောင်းထားတဲ့6ခုထဲမှာဩ4ခုလား3ခုလား2ခုလား1ခုလားဒါလေးတော့လုတ်ဖို့ကောင်းပါတယ်ဆိုတဲ့ဟာကိုသူတို့ချနိုင်ချေရှိတယ်လို့ကျွန်တော်ကတော့ယူဆတယ်ကမ်ဘီယာဘက်ကတောင်းဆိုချက်တွေကိုတရားရုံးကခွင့်ပြုမယ်ဆိုတဲ့သဘောလားရှင်ပို့ပြီးတော့ရှင်းအောင်ပြောပြပေးပါအောင်ရှင်ကမ်ဘီယာဘက်ကတောင်းတာ genocide convention နဲ့မဆိုင်ဘူး ICJ တရားရုံးရဲ့လုတ်ထုံးလုံနည်းအရာအရေးပေါ်ဆောင်ရွက်ပေးဖို့အချက်6ချက်ကိုတောင်းတယ်အဲ့ဒီဟာကိုမြန်မာဘက်ကလုံလုံလျားလျားဆန့်ကျင်တာမတွေ့ရဘူးမတွေ့ရတဲ့အတွက်အဲ့ဒီဟာထဲက6ခုထဲကနေတချို့တော့ဖြစ်နိုင်တယ်လို့ကျွန်တော်ကယူဆတယ်ဦးမင်းလွင်ဦးဟာရောဘယ်လိုထင်ပါသလဲရှင်ဒီအမှုမှာဘယ်ဘက်ကနိုင်ကြီးရှိမလဲရှင်အရေးကြီးနေဖြစ်ပြီးတဲ့နောက်ပိုင်းမှာ
ကိုဗီယနာဦးဆောင်တဲ့ကော်မရှင်ကနေပြီးတော့အချက်80နဲ့80ချက်ဆောင်ရွက်ဖို့အတွက်တိုက်တွန်းထားတာရှိတယ်။အဲ့ဒီအချက်80 80ချက်မှာမြန်မာအစိုးရကိုယ်တိုင်က81ချက်ကိုလိုက်နာပြီးတော့စီမံဆောင်ရွက်နေတာအာရှနိုင်ငံအရှိတောင်အာရှနိုင်ငံတော်တော်များများလည်းသိတယ်ထောက်ခံမှုတွေလည်းပေးထားတယ်နော်ကူညီပံ့ပိုးမှုတွေလည်းအများကြီးလှုပ်ဆောင်နေတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါတွေကိုထောက်ရှုခြင်းအဖြစ်အပြည်ပြည်ဆိုင်ရာတရားရုံးအနေနဲ့အလွယ်တကူတော့တောင်းဆိုတဲ့အတိုင်းရပြတ်စီမံဆောင်ရွက်မှုကိုချပေးလိမ့်မယ်လို့ကျွန်တော်တို့ကတော့မထင်ပါဘူးခင်ဗျနိုင်ငံတကာသတင်းတွေမှာတော့မြန်မာဘက်ကအရင်နှိမ့်မဲ့သဘောဖော်ပြနေကြတာကိုတွေ့ရပါတယ်ဂမ်ဘီယာဘက်ကနိုင်မယ်ဆိုတဲ့သဘောပေါ့နော်ဒီအပေါ်မှာရောဦးမင်းလွင်ဝင်အနေနဲ့ဘယ်လိုမှတ်ချက်ပေးချင်ပါသလဲရှင်ခရိုဝက်နဲ့ဆာဘီယာကိစ္စမှာတော့မှကျွန်တော်တို့ဘုံဟာပြည်ထက်မှာကလူ 9,000 နီးပါးကျော်တည်သွားတယ်ဗျာဓာတ်ပုံမှတ်တမ်းနေရှိတယ်ဗျာနှစ်စဉ်နှစ်တန်း UN ကနေပြီးတော့အခမ်းအနားတွေလုပ်ပေးနေတယ်ဗျာဘော့စနီးယားဟာဇီဂိုဗီနာမှာဒါတော့မှကျွန်တော်တို့ဂျန်နိုဆိုက်မမြောက်ဘူးလေအဲ့ဒီလိုမျိုးဆုံးဖြတ်ထားတယ်ဆုံးဖြတ်ချက်တွေရှိတယ်လေဒါကြောင့်ကျွန်တော်တို့ကဂျန်နိုဆိုက်မြောက်ချင်းမမြောက်ချင်းဆိုတဲ့ကိစ္စရက်က UN ရဲ့ Fact Finding Mission လောက်ပေါ်မှာမူတည်ပြီးတော့ဆုံးဖြတ်လို့မရတော့ဘူးလို့ကျွန်တော်တို့ကပြောဆိုရခြင်းဖြစ်ပါတယ်ခင်ဗျာဒီအမှုအတွက်ဆုံးဖြတ်ချက်ကိုတက်နိုင်သမျှအမြန်ဆုံးချမှတ်ပေးမယ်လို့တရားရုံးကပြောထားတယ်ဆိုပေမဲ့အဲ့ဒီအမြန်ဆုံးဆိုတာကဘလောက်ကြာမလဲမသိနိုင်သေးပါဘူးရိုဟင်ဂျာမွတ်စလင်တွေဖိနှိပ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီး ICJ နိုင်ငံတကာတရားရုံးအပြင် ICC နိုင်ငံတကာရာဇဝတ်ခုံရုံးမှာရောအာဂျင်တီးနားတရားရုံးမှာပါတစ်ချိန်နဲ့တစ်ပြိုင်တည်းဆိုသလိုမြန်မာဘက်ကစွဲချက်တင်ခံနေရတာပါမြန်မာအစိုးရကတော့ ICJ အမှုကိုပဲအာရုံစိုက်ပြီးဖြေရှင်းမယ်လို့ပြောထားပါတယ်ရှင်